ိုင်လိုက်ပွဲတွေကလုတ်တဲ့သူတွေတအားများလာတယ်ပွဲတွေကလည်းတအားကျက်လာတယ်ကျက်လာဆိုလူဝင်နဲ့နှုံးနေရလဲရော့လာတာပေါ့နော်အဲတော့ customer တွေကမျှသွားတဲ့ခါကျတော့နိုင်လိုက်ပွဲတွေကခုနောက်ပိုင်းတိတ်ပြီးတော့ဟိုထင်းလောက်မဖြစ်တာများတာပေါ့ခုကလေလုတ်လိုက်သမျှဆုံးရှုံးမှုတွေကများနေတော့ဘာပဲလုတ်လို့ပေါ့နော် plus တဲ့ minus ကိုသွားတဲ့ဘက်ကိုပိုများနေတဲ့ခါကျတော့စွန့်စားရတာပေါ့နော်စွန့်စားရတဲ့ခါကျတော့လူရင်အားစိတ်ရင်အားရောလူပင်မနာစိတ်ပင်မနာတအားများတယ်ကွာကွာဟိုစိတ်တက်မကြလို့မကြဘဲနဲ့သာချစ်ဆက်သွားနေရတာအမှန်တိုင်းပြောရင်တော့အဲ့လောက်ကြီးအခြေအနေကောင်းလာတယ်လို့မဟုတ်ဘူးပေါ့နော်ကရေကူးလို့ရတယ်ပေါ့မာယာရေကူးရပူပါတီသဘောမျိုးဖြစ်သွားတာပေါ့အဓိကရေကူးကံမေးနေမှာလုတ်တဲ့ပွဲဆိုတော့ပူပါတီပုံစံဖြစ်သွားတဲ့အတွက်ရေလဲစင်ကူးလို့ရတယ်စတေရှိုးလဲကြည့်လို့ရတယ်ဒီဇေးလဲနောက်ထောင်လို့ရတယ်ပေါ့နော်ပြမနေနောက်ခုစလုံးပဲစိတ်ကောလူရောလုံးလုံးလုံးနဲ့စီစဉ်ရတဲ့ပိုင်းကြီးလည်းရှိရင်တော့ပင်မန်းတာပေါ့နော်အဓိကဘလို့လဲဆိုတော့ဒါကပထမဒီတကြံပြီးမှစီစဉ်တော့မလို့လဲစဉ်းစားထားတာဒါပေမဲ့အခုကဒီကြားထဲမှာလည်းဒီနေရာလေးကလည်းအဆင်ပြေတယ်ဒါပြီးရင်တော့ဒီလေးလာပိုင်းထဲမှာတော့ခဏနားလိုက်ပေါ့နော်နားလာပိုင်းလာမှပြန်စပြစ်မယ်ပင်မန်းတာဒီတစ်ခုတည်းမဟုတ်နှစ်ခုတစ်လုံးပဲကိုယ့်အကုန်ကိုယ်တိုင်လုပ်ရတဲ့ဟာလည်းပင်မန်းနဲ့နေရာဘက်ကပေးရလဲအကုန်လုံးဆက်ဆက်ရစီစဉ်ရတာပင်မန်းပါလေဟောနိုင်လိုက်ပွဲတွေကလုတ်တဲ့သူတွေတအားများလာတယ်ပွဲတွေကလည်းတအားကျက်လာတယ်ကျက်လာဆိုတော့လူဝင်နဲ့နှုံးနေရလဲရော့လာတာပေါ့နော်အဲတော့ customer တွေကမျှသွားတဲ့ခါကျတော့နိုင်လိုက်ပွဲတွေကခုနောက်ပိုင်းတိတ်ပြီးတော့ဟိုထင်းလောက်မဖြစ်တာများတာပေါ့အဲကြောင့်ဒီဘက်ပွဲကိုပဲ music party အနေနဲ့လုဖြစ်တာပေါ့အဲ့လိုတော့ဖြစ်တော့ဖြစ်တယ်ဒါပေမဲ့ဟိုအချိန်နည်းတဲ့အချိန်ကပေးရင်တော့တပွဲကောင်းတော့ပြန်လုဖို့တော့စီစဉ်ရှိပါတယ်ခုစီလာရဲ့မိတ်တွေအပြင်ကိုကိုနဲ့ပတ်သက်တဲ့ဥမာ DJ တွေကခေါ်ပေးတဲ့မိတ်တွေရှိရဲ့ဒါသာဟိုကိုနဲ့ပတ်သက်တဲ့အတိညီမလေးတွေကခေါ်ပေးတဲ့မိတ်တွေရှိရဲ့ပေါ့နော်အဲ့လိုမျိုးပဲ customer ကိုစုယူရတာပေါ့နော်ဒါဘယ်ပွဲဖြစ်ဖြစ်ပါဒီ night light မှမဟုတ်ဘူးဒီပွဲကြီးလည်းပို့ပြီးတော့ဟိုညားတာပဲအဓိကကတော့ဒီပွဲတွေကတော့ပို့ပြီးတော့တာဝန်ပို့ကြီးရဲ့ night light ကတော့ထွက်နေကြသူတွေကရှိနေတဲ့အတွက်ဟိုထွက်နေကြသူတွေခေါ်ရတာတိတ်ပြီးတော့ဟိုဘယ်လိုပြောမလဲအရင်ခေါ်ကြမလို့ပေါ့ဒီပွဲတွေကျတော့နေ့လယ်ပွဲဖြစ်တဲ့အတွက်နေ့လယ်ညဘက်ထွက်တဲ့သူကိုနေ့လယ်ဘက်ဆွဲခေါ်ဖို့အတွက်ကနည်းနည်းတော့ပိုပင်မန်းနေပေါ့နော်အဲ့လိုမျိုးမားကျတော့အခုပေါ့7နာရီဆိုပေမဲ့လည်း10နာရီလောက်ဆိုပြီးသွားတာပေါ့နော်ပြီးသွားတဲ့ခါကျတော့ညီမ night ပွဲမလုပ်တဲ့အတွက် night ပွဲရှိတဲ့သူတွေနဲ့လည်းပြန်ပြီးတော့ချိတ်ဆက်ပေးရတော့ရှိရပေါ့အခုပွဲမရှိပေမဲ့သူများပွဲတွေရှိရဲဒီပွဲဒီပွဲတွေရှိရဲဆိုပြီးတော့ညွှန်ပြပေးရပေါ့နော်အခုချိန်ဒီကကိုနဲ့ပတ်သက်တဲ့ artist man တမားအကုန်လုံးညီလိုက်လို့ရတဲ့ artist တွေကြီးပါပဲကိုနဲ့ကခင်နေကြတော့လေဟောအရှေ့ကမလုပ်ချင်ဘူးတော့မဟုတ်ဘူးမ아요အခုကတော့ဒီမှာဆိုလဲ supporting ပေးတဲ့သူတွေပါပါတယ်အဲ့လိုမျိုးပေါ့တယောက်တည်းပေါ့management လောက်ရတာနဲ့တယောက်တည်း idea ပို့ကြိုက်တာပေါ့အဲ့လိုပုံစံမျိုးလေးပေါ့နော်လုတ်ဖြစ်တာဟိုဘယ်လိုပြောမလဲအခု music party ကိုတော့ဟို Starfish Entertainment ဆိုတဲ့နာမည်နဲ့ပဲတွားချင်တာပေါ့နော်အရင်တော့ night light ပွဲတွေကြတော့ Star Entertainment နာမည်နဲ့ပေါင်းတာရှိရဲ့နှစ်ဖွဲ့ပေါင်းသုံးဖွဲ့ပေါင်းအဲ့လိုတွေပေါင်းတာရှိရဲ့ပေါ့ဒီ music party အနေနဲ့ကတော့ Starfish Music Party Vol. 1 2 3ဆိုပြီးအဲ့လိုတွားချင်တာတွေကတခြား Entertainment ကိုကြတော့ supporting အနေနဲ့ပဲတွားတာပေါ့နော်အခုလောလောဆယ်တော့စဉ်းစားထားရတာရှိရဲ့ဒါပေမဲ့လက်တွေ့မှာတော့မချပြနိုင်သေးဘူးပေါ့နော်အခုကလေလုတ်လိုက်သမျှဆုံးရှုံးမှုတွေကများနေတော့ဘာပဲလုတ်လို့ပေါ့နော်ဟိုသိမလားဟိုဟို plus နဲ့ minus ကိုတွားတဲ့ဘက်ကိုပိုများနေတဲ့အခါကျတော့စွန့်စားရတာပေါ့နော်စွန့်စားရတဲ့အခါကျတော့လူရင်အားစိတ်ရင်အားရောလူပင်မနာစိတ်ပင်မနာတအားများတယ်ကွာကိုကဟိုစိတ်တက်မကြလို့မကြဘဲနဲ့သာချစ်ဆက်သွားနေရတာအမှန်တိုင်းပြောရင်တော့အဲ့လောက်ကြီးအခြေအနေကောင်းလာတယ်လို့မဟုတ်ဘူးပေါ့နော်ဟိုဘယ်လိုပြောမလဲလူရဲ့စိတ်ချဖောက်ကဒါပဲရှိရဲ့အတွက်ဒါပဲတော့ကြတာပေါ့နော်ညီမတို့ဆိုလည်းခါလေကျရင်စိတ်တွေကညစ်နေတဲ့အချိန်ရှိရဲ့ဟိုအဆင်ပြေတဲ့အချိန်ရှိရဲ့အဆင်မပြေတဲ့အချိန်ပဲအဆင်ပြေတဲ့အချိန်မှာလည်းဒါစိတ်ချဖောက်လည်းတွားကြတာပေါ့ဒါများလာတဲ့အတွက်လည်းအဲ့လိုပဲပြောဟိုဒီတစ်ခုကသွားနေကြရိုးနေပြီဆိုနောက်တစ်ခုပြီးတစ်ခုတော့ change လို့ရတာပေါ့နော်ပွဲများလာတဲ့အတွက်လည်းပွဲတွေက customer တွေအတွက်တော့ choice လို့ရရဆိုပေမဲ့ organizer တွေအတွက်တော့ထိခိုက်နေတာတွေတော့အများကြီးရှိရပါတော့အကုန်လုံးတော့စင်ပြောင်ဆက်ဆက်ပြီးဖြည့်ရှင်းပေးပါတယ်ကိုကိုတိုင်းပေါ့နော်ကိုကိုတိုင်းကိုကြကောင်တာထိုင်ပြီးတော့အကုန်လုံးကိုကာတီးကနေအားတွေအကုန်ဖြည့်ရှင်းပေးပါတယ်သိခင်ရပါမယ်ဘာလို့ဆိုဒီလုတ်လုတ်ဒီဆိုမှတော့ customer ကိုကမားနေသူ customer ဘက်ကမားနေပေမဲ့လည်းကိုကမန်နေပေမဲ့လည်း customer ကိုကကိုစီလာတဲ့ customer ဖြစ်နေတဲ့အတွက်ဘယ်လိုပဲပြောဟိုအဲ့လိုမျိုးပေါ့အဲ့တက်နိုင်ဆုံးတော့ညီမကတော့တက်နိုင်ဆုံးတော့စိတ်အရှည်ဆုံးနဲ့သိခံတယ်သိခံလို့မရတဲ့အရန်လွန်လာတဲ့လူမျိုးဆိုရင်တော့ညီမမရတော့ဘူးအဲ့ခါကျရင်အဲ့လို customer မျိုးကိုလက်လွတ်ရင်လည်းလက်လွတ်လိုက်ပြရပါစေစွမ်းနာမရှိဘူးပေါ့နော်ညီမရဲ့ desk side ကကျတော့ကုမလင်းလင်းပြောရရင်ညီမကစိတ်မြန်တယ်ဟိုဟာဒေါသရှိတီးရယ်ပေါ့နော်ဒါပေမဲ့ဒီလုံးလုံးတဲ့ခါကျရင်တော့စိတ်ကိုအများကြီးရှည်အောင်လုပ်ထားတယ်စိတ်လျှော့ထားတယ်ညီမကဟိုကုမလင်းလင်းပြောရရင်ဟိုအဓိကစိတ်မရှည်တာပေါ့စိတ်မရှည်တာပါဆိုဟိုစိတ်ဟိုဘာလို့ပြောမလဲလှုပ်ချင်တဲ့စိတ်ရှိပြီဆိုချင်းချလှုပ်လိုက်တာကိုနောက်ကိုလူရဲ့မလိုက်နိုင်ဘူးကိုကဒါဆိုရင်ကိုကသူများကိုဗဇက်ကပြောနေတဲ့အချိန်မှာသူများကစဉ်းစားနေတဲ့အချိန်မှာကိုကလှုပ်ပြီးသားဖြစ်နေဆိုအဲ့လိုမျိုးပေါ့နော်ကိုပဲအားရတယ်သူများကိုကိုစိတ်တိုင်းချ 100% မဖြစ်ဘူးအခုချိန်ထိကိုစိတ်တိုင်းချပြီး 100% ဖြစ်တဲ့သူဆိုတာအယံရှာတယ်ပေါ့အဲ့တော့များသောအားဖြင့်ကိုပဲပင်မန်းတယ်ပေါ့နော်စိတ်ကောလူရောပေါ့